ကဲအားလုံးမဲ့သိကျင်နေကြတယ်ပရီမီယာCSA ရဲ့ဗီဒီယိုဖက်ပလန်တစ်ခုဖြစ်တယ်စပိုင်ယာပလန်ကိုကျွန်တော်အင်စတောပြုလုပ်ကြပါမယ်ဒီပလန်လေးကိုတော့ကျွန်တော်အင်တာနက်ပေါ်မှာလင့်ပေးပြီးသားဖြစ်ပါတယ်တောင်းအပ်သေးဘူးဆိုလဲတောင်းလိုက်ပါစပိုင်ယာပလန်သူ့ကိုကလစ်နှစ်ချက်နှိပ်ပေးပါအင်စတောပြုလုပ်ရတဲ့အတွက်စပိုင်ယာ E ကိုနှိပ်ပါနှိပ်ကိုနှိပ်ပါနှိပ်ကိုထပ်နှိပ်ပါနှိပ်ကိုနှိပ်ပါနှိပ်ကိုထပ်နှိပ်ပါနှိပ်ကိုနှိပ်ပါအင်စတောကိုနှိပ်ပါโอเคဒီလိုပေါကလေးတစ်ပေါက်ပေါ်လာပြီဆိုရင်ခရူးဆိုက်ရမှာကကျွန်တော်အလဲမှာ NRUR RNM ဆိုတဲ့နေရာလေးမှာအဆက်ထည့်ပေးပြီးနှိပ်ကိုနှိပ်ပါဘောက်တွေထွက်လာပြီဆိုလို့ရှိရင်ပိတ်ပေးပါဖိနစ်ကိုနှိပ်ပါပြီးဆုံးသွားပြီဆိုရင်ဒုတိယစာကြောင်းဖြစ်တဲ့ရှပိုင်ယာ AE 10.05ကိုကလစ်နှစ်ချက်နှိပ်ပေးပါဟုတ်ကဲ့နှိပ်ကိုနှိပ်ပါဖိနစ်ကိုနှိပ်ပါဒါဆိုရင် insert ပြုလုပ်ခြင်းပြီးဆုံးသွားပါပြီ Okay, deep play in Liu, insert look with our own.